ိုယ့်ရဲ့ emotion တွေတခုတည်းနဲ့ဒါရွေးခဲ့တာဒီ person နဲ့ဒီကိစ္စရဲ့ကြောက်လည်းမဟုတ်ဘူးတခြားအကြောင်းအရာညီမတို့ရှေ့မှာပြန်ခဲ့တဲ့ mission တွေရှိတယ်သူကအဲ့ဒါလေးကိုကြည့်ပြီးရွေးရတယ်မဟုတ်ဘူးတချင်းစုနေတဲ့အချိန်မှာဒီအကိုလက်လေးကိုတောက်ကန်လိုက်တာညီမလက်တည်းကလုံးဝအရန်အိဆက်နေပေါ့အဲ့အချိန်မှာ तू ရဲ့ဒီညီမဒီလိုမျိုးစိတ်လှုပ်ရှားနေဘူးကသူ့အရန်သူ့ရဲ့နှလုံးသားကိုထိသွားရပေါ့နော်ကိုနေတိုင်းနေမတက်လို့လားကိုခိုခိုပြီးတော့ကြည့်ရပါဒါသူမြင်နေဆိုရင်မပုံနာရီရှိလားအကိုနဲ့ရှိခဲ့တဲ့အချိန်တွေဟိုလေညီမတက်တက်လုံးမေးနိုင်မှာမဟုတ်ပါဘူးဒီဒိတ်ခွင့်ရနေတဲ့အချိန်မှာလည်းညီမလှုပ်ချင်တဲ့အရာလေးတွေကိုကိုယ်ကဖြည့်ဆည်းပေးရပြီးတော့အကိုလှုပ်ချင်တဲ့အရာလေးကိုလည်းညီမဖြည့်ဆည်းပေးခဲ့ရတယ်ပေါ့နော်အကိုကဒီသူကတာတင်းမယ်ညီမတချင်းဆိုတချင်းဆိုပေါ့နော်အဲ့ဒါလေးကိုသူပရိသတ်နဲ့လှုပ်ချင်တာညီမလှုပ်ပေးခဲ့ရလက်စုပ်ကိုကညီမကဒီစုပ်ကိုပေါ့နော်ဒီတိုင်းပဲပေးမယ်ထင်ခဲ့တာဒါပေမဲ့အကိုကိုယ်တိုင်းစုပ်ပေးခဲ့ပေါ့နော်အဲ့အချိန်မှာညီမရဲ့ feeling ကဒီဟိုကဒီကိုရီးယားကားတွေရလုံးမလို့လက်ထခွင့်တောင်းဆိုမှုခံစားရတယ်ပေါ့နော်အကိုကိုယ်တိုင်းစုပ်ပေးတဲ့အချိန်မှာအရန်ပျော့ခဲ့ပါတယ်ဟုတ်လားနော်ဟုတ်ပါတယ်အရင်ဆုံးနန်းရမှာလားအရင်ဆုံးပွေ့ချီရမှာအရင်နန်းအရင်နန်းဟုတ်လမ်းကျင်တယ်ဗျအခုဖြစ်နေတဲ့ကိစ္စလေးပေါ့နော်အဲ့ဒါလေးကတကယ်တော့တောင်းနဲ့တောင်းနားလည်းမူလွယ်သွားပါအဲဒီအတွက်လည်းညီမစိတ်မကောင်းဖြစ်မိပါတယ်အဲတကယ်ဘယ်လိုလဲဆိုတော့ပေါ့နော်ဒီ program ညီမတို့ဒီပြိုင်နေစဉ်ပြန်ပွဲကလာတစ်လျှောက်လုံးပါပေါ့နော်အဆောက်ဒီကန့်စတယ်ရပေါ့အမအပေါ့နော် interview တွေမှာဒီ long distance relationship ပဲရှိရလို့ဖြေခဲ့ပေါ့နော်ကောင်လေးရဲ့ဒီဝင်ပြိုင်တာခွင့်ပြုလာဆိုတော့အခွင့်ပြုတယ်ပေါ့နော်အဲ့လိုလေးပဲဖြေခဲ့တော့ကြတော့ညီမလည်းညီမတို့လိုပဲအမောင်ထင်ခဲ့မိတာပေါ့နော်အမအနေနဲ့အခုကရည်စားရှိလာလို့မေးလို့ရည်စားရှိရလို့ပဲဖြေခဲ့တာဆိုပေမဲ့အဲ့ထည့်ရတာပေါ့နော်ကိုကအခုလိုမျိုးရေရင်ဝန်းနဲ့စင်ငယ်မုန်းမလို့ပြောခဲ့လို့ရှင်လည်းညီမတို့အနေနဲ့ဘာမှမဖြစ်ပါဘူးဟုတ်ပြီးတော့ဒီညီမစင်ငယ်မုန်းနေကိုထိခိုက်စော်ကားလို့ရယ်စိတ်နဲ့ပြောခဲ့ရလည်းမဟုတ်ပါဘူးစင်ငယ်မုန်းနေကိုညီမလေးစားတယ်ဒီအိမ်တော်ဦးစီးမရှိဘဲနဲ့ပြုစုပြောထောင်လာတာဘယ်လောက်ထိပြင်မဲ့လဲဆိုတာညီမသိတယ်ညီမရဲ့ပတ်ဝန်းကျင်မှာရောညီမရဲ့တငယ်ချင်းတွေမှာရောစင်ငယ်မိုးတွေရှိတယ်အဲ့အတွက်ကြောင့်မို့ညီမကသိတယ်စင်ငယ်မိုးတွေကိုစော်ကားလို့စေတယ်မရှိခဲ့ပါဘူးပြီးတော့ပေါ့နော်ညီမကဒီပြိုင်ပွဲကိုဘကောကနေလာပြိုင်ရဖြစ်တဲ့အတွက်ကြောင့်မို့ဒီပြိုင်ပွဲဝင်နေတဲ့ဒီ9ရက်တပတ်စေရပေါ့နော်အဲ့ကြားထဲမှာအိမ်မှာညီမအမေနဲ့မောင်လေးနဲ့ရှိရပေါ့နော်ရှိရဆိုတော့တစ်ခါလေအမေကိုလွမ်းမိတာမျိုးမောင်လေးလွမ်းမိတာမျိုးလေးရှိရပေါ့နော်အမဆိုလို့ရှိရင်ပူတော်မခက်ခဲမယ်ဆိုတာညီမနားလဲပါတယ်။ဟုတ်ပြီးတော့ဒီအမပြန်ပွဲကလာတလျှောက်လုံးမှာဟိုပုတ်ပုတ်ပပတွတ်တွတ်လတ်လတ်လေးပဲနေခဲ့တာဆိုတော့ညီမတို့လိုပဲထင်ပြီးတော့ပြောခဲ့မိတာပါ။အမဟိုဒီလိန်ညာတယ်လို့ပြောခဲ့မိတယ်ဆိုတာလည်းဒီညီမတို့ mission 4မှာ stay ပေါ်မတက်ခင်ဒီ interview လေးဖြေရတယ်ပေါ့။ interview လေးဖြေရတဲ့အခါတယောက်ကို15မိနစ်စီလောက်ဖြေရတယ်ပြရတဲ့အခါမျိုးမှာဒီချန်နယ်ဘက်ကကြောက်ရလေအကုန်လုံးကိုဒီအချိန်မလောင်ငါမှုကြောင့်အကုန်လုံးကိုမတင်နိုင်ဘူးပေါ့နော်သူတို့အချိန်ဟိုဟာဖြစ်တဲ့လောက်ပဲတီးဖြတ်ပြီးတော့ထုံလင်းတော့ကြတော့နားလည်မှုလေးလွဲသွားပါဒီအပြည့်စုံတာကြည့်ရမယ်ဆိုရင်တော့ဒီလိုကိစ္စတွေကမဖြစ်လာဘူးပေါ့နော်ညီမလေးနဲ့အဲ့တုန်းကပြောခဲ့တယ်ဆိုတာလေညီမအင်တာဗျူးမှာပြောခဲ့သလိုပဲအမိုင်းအကောက်လေးကိုတွေ့ရပေါ့တွေ့ရကြတော့ညီမဝင်ကြည့်မိတဲ့အခါမှာဒီလိုမျိုးအဲကိုဝင်ဆောင်ပုံလေးတွေခလီလေးနဲ့ပုံလေးတွေတွေ့ရအဲတွေ့ရကြတော့ညီမဟိုဆပရိုက်အရင်ဖြုတ်သွားပါတော့ရှေ့မှာပြောခဲ့လို့အမလုံးဝပုတ်ပုတ်ပပတွတ်တွတ်လက်လက်လေးနဲ့ဆိုတော့ကြတော့ကိုလေးလိုပဲထင်ခဲ့တာပေါ့ဒါမဲ့အဲ့ပုံတွေ့ရတဲ့အချိန်မှာအရင်ဆပရိုက်ဖြုတ်သွားတယ်ဖြုတ်သွားပြီးတော့ပေါ့နော်ဒီမေးခွန်းမေးတဲ့အချိန်မှာဒီပြိုင်ပွဲရဲ့ပရက်ရှာကြောက်ရောစိတ်လှုပ်ရှားနေတာကြောက်ရောညီမအဲ့လိုမျိုးဖြေခဲ့မိပါတယ်အဲဖြေပြီးနောက်ရက်ပေါ့နော်ဝင်းနိုင်ရွေးပြီးနောက်တနေ့မှာညီမအမကိုစိတ်ရင်နဲ့တကယ်အားနာလို့ Viber နဲ့မှာတစ်ဆင့်လာတောင်းပန်ပါတယ်အဲညီမလုံးဝမဖြေနိုင်ဟိုက
Xiaomi ada dua jam mau pilih mi dia, bawa macam ni. Tama macam ni lupa ni, tapi macam ni dua macam jenis nak kau, no. Aku di program tolong mi dia cuma, wah tapi yo, macam ada senang siapa pilih soin, jangan macam tapi yo tama macam ni. Ada apa je? Kau mula lembih ada dia tama macam soin, bawa. เออจ้าเราว่าเราประมาณเราปีเดียวก็ไม่ใช่แบบเดียวมีอะไรที่หาจากการที่ว่าบุญหรือเพื่อตัวเราเดียวอย่างเขาเนี่ยว่าถ้าเกิดเราอามาว่าเนาะแล้วว่าที่ใครรู้เรื่องสนามไม่ใช่แบบเนี่ยที่ใช่มาเพื่อเรื่องมูอ่ะเท่านี้เลยเรื่องมาบุญเลยเจ้าพี่เกียร์ป่ะเขาอ่ะกูที่ทุกคนเนี่ยบอกมาว่าเนาะแล้วกูแล้วสิพี่บอกเนี่ยหายว่าที่ว่ากูเป็นสิ่งที่เรื่องเดียวเราเพื่อผู้ชายมาเดี๋ยวมีมาเรื่องเดียวเราไม่รู้ใช่ไหมอ๋อแล้วกูรอ
မရှိဘူးအာမားဘက်ကတော့ညီမမသိဘူးပေါ့နော်ညီမတော့တပြောရမျိုးမရှိတဲ့အတွက်ကြောင့်မို့ channel နဲ့ညီမနဲ့ကြောင်းဒီကိစ္စနဲ့ပတ်သက်ပြီးတော့မရှိပါဘူးဒီဘေးကတကယ်ချင်းနေရာလဲဒီလိုအပ်ချက်လေးတွေကိုအဲဒီဘာနေလို့လုပ်ရပါလဲအဲ့လိုပြောတဲ့ပုံမှာဒီမလေးနေနေဘယ်လိုမျိုးပြောပြနေတာမျိုးရှိအောင်လဲအဲ့လိုကကြာညီမတေချာတော့မပြောတော့ဘူးညီမတို့ကဒီပြန်ပွဲကာလမှာအဲကန့်ဝင်နေတဲ့ကာလအတွင်းမှာဒီတချို့ကိစ္စလေးတွေဒီမမလေးပေါ့နော်မမချင်းချင်းတချို့ကိစ္စလေးကိုကျင်ကိုကျင်တီးရလေးရှိရဲအဲဒါလေးဒါကြတော့ personal ကိစ္စဆိုတော့မပြောချင်ပါဘူးညီမဟုတ်လက်ရှိသူ့အခြေအနေနေသားတွေအကုန်လုံးလှချပြပြီးဆိုညီမလေးနေနေသူ့ဘောမှာဘယ်လိုပြင်ပြီးလဲချင်းချင်းဘယ်လိုနားလဲဘယ်လိုပြန်ကြားလဲဟောအခုချိန်မှာမဘက်ကပေါ့နော်ဒီ single moon ဆိုတာကိုအဲဒီ media shape public ပေါ့နော်အာရေရေဝုန်းဝုန်းနဲ့ထုတ်ပြရတဲ့အတွက်ညီမအရင်လေးစားပါတယ်အဲမတော်ကုံလေးယူပါတယ်ဟုတ်တန်ခိုးမှာတော့ကဒီနေ့ညီမလေးနဲ့တအားကိုရင်းနှီးကြတယ်လို့ပြောတယ်လေဟောဘယ်လောက်ထိရင်းနှီးလို့ကြားလဲအာရင်းနှီးတဲ့ဆိုတာကြောင့်ညီမပြောမယ်ဆိုညီမတို့15ရောက်လုံးပေါ့နော်15ရောက်လုံးက15ရောက်လုံးကအကုန်လုံးဟိုအဆင်ပြေတယ်ပေါင်းသိမ်းရတာညီမဆိုတဲ့အကုန်လုံးနဲ့အဆင်ပြေတယ် flexible ဖြစ်တယ်ပေါ့နော်အဲဒါပေမဲ့ဒီအရှိရ mission 12မှာကျတော့1 2ကအရန်ကြာရလေပြုတ်သွားကြတဲ့လူတွေရှိရသူတို့နဲ့ဆိုရလေအခုချိန်ထိလည်းခင်တယ်ဒါပေမဲ့ဒီနောက်ပိုင်း top 5 ထိရောက်တဲ့လူတွေတော့ဟိုကြာမနေခဲ့ရဘူးပေါ့နော်ဆိုတော့အကုန်လုံးနဲ့ညီမတို့ခင်တယ်ဒီညီမတို့ဟိုရှုတင်မရှိတဲ့ချိန်တွေမှာညီမတို့ခံတယ်လို့လာတာဖြစ်ဖြစ်အဲတခြားခန်းမှာသွားတာဖြစ်ဖြစ်မဟုတ်တည်စားကြတယ်တစ်တော့ရစောကြတယ်အဲစားကြနောက်ကြတယ်အဲ့လိုမျိုးလေးဟိုတကယ်အခုကိုချစ်တဲ့စိတ်နဲ့ပေါ့နော်အကုန်လုံးကအကိုချစ်တဲ့လူဖြစ်တဲ့အတွက်အဲပေါင်းအတင်ဟာအဆင်ပြေတယ်ညီမရဲ့လူမျိုးတငယ်ချင်းလူမျိုးဟိုတက်တက်ရှူရှူနေခဲ့ကြရပေါ့ခရမ်းလေးပျော်ဖို့ကောင်းပါလေဟုတ်ညီမလေးချင်းတော့ပေါ့ဒီမနေ့ကတော့ပေါ့ပေါ့ဟိုဒါပို့လေးခုတင်လာတွေ့ရဟာပွဲရှာရဲအမမောင်ရပြောပေါ့နော်ဒီလိုလေးတင်ထားလိုက်တယ်တွေ့တယ်ဒါပေမဲ့ဒီနေ့ကျတော့ဒီလိုမိုးလေးပြန်ကောင်းမှဖြစ်သွားရဲဆိုတော့ဒီကြားလေးထဲမှာဟိုညီမလေးတို့နှစ်ယောက်ဒါတောင်တစ်ယောက်စကားလေးပြောပြတာများရှိလားဘယ်လိုလေးဖြစ်သွားမှာလဲဟုတ်အဲ့ဒါကြတော့အမနဲ့ညီမဟိုမပြောပြဘူးပေါ့နော်မပြောပြဆိုတာဒီအဲ့ဒီညီမတော်တောင်းမှန်လိုက် program ထုတ်လင်းမပြတာခင်ညီမဝင်းနိုင်ရွေးပြီးနောက်နေ့တွေတောင်းမှန်လိုက်တယ်အမညီမစကားမပြောတော့ဘူးပေါ့နော်အဲ့ဒီကနေပြီးတော့အခုချိန်ထိတယ်ဒီ personality ရစကားများပြဿနာတက်တာမျိုးမရှိပေမဲ့စကားတော့မပြောပြပါဘူးအခုထိလည်းမပြောပြပါဘူးညီမ post တင်လိုက်တယ်ဆိုတာလည်းအဲ့လိုမျိုးတော့ပြောတော့ပြောခဲ့ဘူးလေပေါ့နော်အမဒါပေမဲ့ तू ကစားနောက်ပြီးတော့အဲ့လိုစကားလေးကိုအမြဲပြောတတ်တယ်ပေါ့ဟုတ်ဆက်နောက်ပြီးတော့ပြောခဲ့တာဒီတောင်းမှန်းနေဆိုတာလေညီမကညီမပြောခဲ့တဲ့စကားဖြစ်တဲ့အတွက်ကြောင့်မို့အမအတွက်လည်းစိတ်နှောက်ယှက်ဖြစ်သွားတယ်ပြီးတော့ကြီးစုသူအလုံးအတွက်လည်းစိတ်နှောက်ယှက်ဖြစ်သွားတယ်အဲ့အတွက်ကြောင့်မို့ညီမပြန်တောင်းမှန်းတာပါဟုတ်အခုကြားလေးအကုန်လုံးသိပြီးပတ်ပစ်ပေါ်မှာအကုန်လုံးဖြစ်သွားတယ်ညီမတို့မိဘတွေကဘယ်လိုပြောရမှန်းရှိတယ်ပြန်ပြောပါဦးအာအတိုင်းဝိုင်းဟုတ်အမေတို့ဒီအမိဘအတိုင်းဝိုင်းအောင်တော့ညီမဒီ person ဒီreality show ရတာမျိုးလေးတွေရရှိရပါတော့ဒီ cooking ဟိုပါလေ master chef တို့ပါတော့အဲ့လိုမှလည်းဒီလိုမျိုးလေးတွေအင်္ဂလူတွေတည်တာရတဲ့အတွက်ကြောင့်မို့ဒါတော့ကြီးကြီးမားမားဘာမှပြောတာမျိုးလည်းမရှိပါဟုတ်ဒီ point 5ရောက်မှာအခုပင်လိုက်တာဒီ marriage လို့ဆိုပြီးပင်လိုက်တာဒါမှမဟုတ်လို့ရှင်ဘာအကြောင်းကြောင့်မလဲအဲ့လိုမျိုးကြောင့်မဟုတ်ဘူးဒီအကိုကဒီ final top 5ရောက်မှာ top 5ရောက်မှာနောက်ဆုံးအဲ့ top 5ရောက်ပြီးရတယ်ဝင်နာတန်ရွေးရလေဝင်နာတန်ရွေးတဲ့အချိန်မှာအကိုဒီပြုတ်သွားမှာပြောရတဲ့အတိုင်းပဲအကိုရဲ့ emotion တွေတခုတည်းနဲ့လာရွေးခဲ့တာဒီ person နဲ့ဒီကိစ္စရဲ့ကြောက်လည်းမဟုတ်ဘူးတခြားအကြောင်းအရာတွေညီမတို့ရှေ့မှာပြင်ခဲ့တဲ့ mission တွေရှိတယ်သူကအဲ့ဒါတွေကိုကြည့်ပြီးရွေးရတယ်မဟုတ်ဘူးတချင်းဆိုပြီးကြည့်ရအောင်လည်းရွေးရမဟုတ်ဘူးတချင်းဆိုနေတဲ့အချိန်မှာဒီအကိုလက်လေးကိုတောက်ကန်လိုက်တာညီမလက်တည်းကလုံးဝအရန်အိဆက်နေပေါ့အဲ့အချိန်မှာ तू ရဲ့ဒီ
ညီမဒီလိုမျိုးစိတ်လှုပ်ရှားနေဘူးကသူ့အရန်သူ့ရဲ့နှလုံးသားထိသွားရပါတော့အဲ့လိုမျိုးပုံစံပေါ့အဲ့ဒါကြောင့်မို့ညီမရွေးခဲ့တာပါဒီအိမ်တော်ရှိတဲ့ကိစ္စတွေဘာနေတော့ပတ်သက်ပါတော့အားကြောင့်ဘယ်နိုင်မှာရရခဲ့လို့လဲဟုတ်ကဲ့ဟုတ်ဒီခုခုကိုဒါစင်ငယ်မောင်မလေးကိုကြာတော့ခုချိန်မှာကျတော့လူနဲ့တနာပြီးတော့ချစ်နေကြရလေညီမလေးကိုကြာတော့ဒါရှင်းရှင်းပြောရရင်အာမုံမကြာမယ်ဆိုတော့ဒီကြားထဲမှာရောဘလို့စကားတွေဘာတွေရောကြားခဲ့တာလည်းရှိလဲဒီရက်ပိုင်းလေးမှာအဲဒီရပိုင်းနေမှာတော့ညီမပြောရမယ်ဆိုဆိုရှယ်ကိုတိတ်မတော်ဖြစ်ပါဘူးဒီဟာတက်ပြီးနောက်ပိုင်းပေါ့နော်ညီမစိတ်ထိခိုက်အရန်လွယ်ရဲမှာပါတယ် emotion လည်းအရန်ပြင်းတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီဟာတက်လာတဲ့နေရာညီမဆိုရှယ်တိတ်မတော်ဖြစ်ဘူးဒါပေမဲ့ဟိုဒီကွန်မန့်နေပါရဲ့လည်းညီမလိုက်မဖတ်ပါဘူးဒါပေမဲ့လိုက်မဖတ်ပေမဲ့တချို့ဒီတငယ်ချင်းတွေကလာပြတာလေးရှိရပေါ့နော်တော့ရုတ်တရက်ဖတ်လိုက်မိတဲ့ကွန်မန့်လေးရှိရဲ့message request มาဆိုတော့ဇာပြီးတော့ရန်ရန်ဆန်းဆန်းဆဲဆိုတာလေးရှိရပါတော့เนาะပြီးတော့ဒီ day with me page မှာလည်းညီမကို mention ပြီးတော့ညီမအကျင့်မကောင်စောက်တင်နေလည်းနှိုင်းပြီးတော့ပါเนาะအဲ့လိုမျိုးလေးပြောတာရှိရဲ့အဲ့အတွက်ကြောင့်ညီမဟိုစိတ်မကောင်းတော့ဖြစ်မိရပါเนาะဟုတ်ဒီကိစ္စမှာဒီဘာလေးနောက်လာရတာမျိုးရရှိတာပုံပြောမိတဲ့စကားတစ်ခုကြောင့်တစ်ထပ်မှာပြောရတဲ့အစက်ပါနောင်လာရတော့မျိုးရှိလားဆိုတော့ညီမပြောမယ်ဆိုဒီညီမရဲ့ဒီအနုပညာနဲ့ပတ်သက်ပြီးတော့ဒီ program ညီမရဲ့ first experience ဖြစ်တဲ့အတွက်ကြောင့်မို့ညီမအမားနေပဲပြင်ဆင်ရမယ့်သင်ခန်းစာကိုယူလိုက်ပါတယ်ဟုတ်ခုလည်းဟိုဝန်းရတယ်ခုရပိုင်းနဲ့ပြန်ပြတော့မှဆိုတော့အဲ့ခန်းစာပြန်ပြတော့ပြန်ပြတော့ဟိုမထင်မှာပဲဖြစ်ခဲ့တဲ့စကားလေးတစ်ခုကတော့ခက်ခဲဖြစ်ခဲ့တယ်ဟိုအောင်ရင်းနဲ့များတို့တွဲပြီးတော့နော်ဟိုနန်းဝင်နေပါလေရခဲ့ဟုတ်အရန်ပြော်ပါတယ်ညီမဒီရိုက်ပီရနည်းနည်းကြာပါတယ်ဆိုမယ်အဲ့ချိန်တုန်းကလည်းအရန်ပြော်တယ်ဒီထုံးလင်းပြသနေစဉ်အတွင်းမှာလည်းညီမပြန်ကြည့်ပြီးတော့အရန်ပြော်ပါတယ်အကုန်လည်းရှိခဲ့တဲ့အချိန်တွေဟိုလည်းညီမတက်တက်လုံးမေးနိုင်မှာမဟုတ်ပါဘူးဒီဒိတ်ခွင့်ရနေတဲ့အချိန်မှာလည်းညီမလှုပ်ချင်တဲ့အရာလေးတွေကိုကိုယ်ကဖြည့်ဆည်းပေးတယ်ပြီးတော့အကိုလှုပ်ချင်တဲ့အရာလေးကိုလည်းညီမဖြည့်ဆည်းပေးခဲ့ရတယ်ပေါ့နော်အကိုကဒီသူကကစ်တာတင်းမယ်ညီမတချင်းဆိုတချင်းဆိုပါတော့အဲ့ဒါလေးကိုသူပြိတ္တနဲ့လှုပ်ချင်တာညီမလှုပ်ပေးခဲ့တယ်။ပြီးတော့ညီမလှုပ်ချင်တဲ့ຢာလေးတွေကန်းချိန်မှာလမ်းတူလျှောက်တာတွေမြင်းစည်းရာတွေဆံငယ်စည်းရာတွေဝိုင်းတူတူတောက်တာ breakfast စားတာဒင်နာစားတာအကုန်လှုပ်ပေးခဲ့တယ်။ပြီးတော့လက်စုပ်ကိုကညီမကဒီစုပ်ကိုပါတော့ဒီတိုင်းပဲပေးမယ်ထင်ခဲ့တာဒါပေမဲ့အကိုကိုယ်တိုင်စုပ်ပေးခဲ့ပါတော့။အဲ့ချိန်မှာညီမရဲ့ feeling ကဒီဟိုကဒီကိုရီးယားကားတွေရလို့မို့လေလက်ထခွင့်တောင်းဆိုမှုခံစားရတယ်ပေါ့နော်အခုကိုယ်တိုင်ဆွတ်ပေးတဲ့အချိန်မှာအရန်ပြော့ခဲ့ပါတယ်ဟုတ်ဘုကဆွတ်လာပြီးလားလက်ဆွတ်လားတကယ်လက်ဆွတ်ကနည်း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 မဟုတ်တော်တော်ကြီးနေတယ်ညီမနဲ့အန်ဒီရတော်မှာဟိုဟာတပည့်တိတ်တိတ်နဲ့ကတ်ပြီးတော့ဟိုဟာရိုက်ကဆိုပြန်မချင်းရသေးလို့ဟုတ်ဟုတ်ဒီပရိုဂရမ်လေးကိုကြည့်ရှုပေးတဲ့သူများအားလုံးကျေးဇူးများကြီးတင်ပါတယ်ညီမမျက်နှာသူနံပါတ်12ကိုအပီကြည့်ရှုပေးတဲ့သူတူတူတယောက်ချင်းစီအောင်လေးကျေးဇူးများကြီးတင်ပါတယ်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်